မင်္ဂလာပါရှင်ရမ်ညာအင်စီဂျူနိုင်ငံရေးသုတေသနဌာနနဲ့လွတ်လပ်သောမွန်တရေအေဂျင်စီတို့ပူးပေါင်းတင်ဆက်တဲ့ငြိမ်းချမ်းရေးသုံးသက်ချက်အစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့ကြက်ဖို့ရှုံသောဘလူးကျွန်း MUB အောင်ပွဲနဲ့ကတိကဝတ်ဆိုင်ခေါ်မှုဆိုတဲ့ခေါင်းစဉ်နဲ့ကျမနွန်တဲ့ကပြောပြပေးတော့မှာပါအနာဒိုင်စစ်ကော်မရှင်ကဥဆောင်ကျင်းပခဲ့တဲ့2025အပိုင်းသစ်ရွေးကောက်ပွဲမှာတနိုင်ငံလုံးအတိုင်းအတာအနိုင်ရရှိနေတဲ့ပြည်ထောင်စုကြက်ခိုင်ရေးနဲ့ဖွဲ့ဖြိုးရေးပါတီကမွန်ပြည်နယ်ချောင်းစုံမြို့နယ်ဘလူးကျွန်းမှာတော့နှစ်နေရာရှုံးနိမ့်ခဲ့တာကိုတွေ့ရပါတယ်။မွန်ညွတ်ရေးပါတီ MUB ကအမျိုးသားနဲ့ပြည်သူလွှတ်တော်နေရာစလုံးမှာအနိုင်ရရှိခဲ့ပေမဲ့ပြည်နယ်လွှတ်တော်နေရာမှာကြိုတင်မဲတွေကြောင့်ရလက်ပြောင်းပြန်ဖြစ်သွားခဲ့တဲ့ဖြစ်စဉ်ကလည်းဒေသတွင်းဝေဖန်မှုတွေကိုမြင့်တက်စေခဲ့ပါတယ်။မွန်ပြည်နယ်ချောင်းစုံမြို့နယ်မှာမတူညီတဲ့လွှတ်တော်အသီးသီးအတွက်မွန်လူမျိုးကိုယ်စားလှယ်3ဦးအနိုင်ရရှိခဲ့ပါတယ်။ချောင်းစုံမြို့နယ်အမျိုးသားလွှတ်တော်မဲဆန္ဒနယ်အမှတ်4မှာအနိုင်ရရှိခဲ့တဲ့သူကတော့မွန်ညွတ်ရေးပါတီကိုစားပြုနိုင်အမ်ချမ်းမွန်ခေါ်မင်းစိုးခိုင်ပဲဖြစ်ပါတယ်။ဒီအောင်ပွဲဟာချောင်းစုံဒေသအတွင်းမွန်ညွတ်ရေးပါတီရဲ့လူထုထောက်ခံမှုအခိုင်အမာရရှိနေစေဖြစ်ကြောင်းပြသလိုက်တာလည်းဖြစ်ပါတယ်။သူ့အနေနဲ့နိုင်ငံတော်အစစ်ဥပဒေပြုရေးမှာမွန်တိုင်းရင်းသားတို့ရဲ့အခွင့်အရေးကိုဘယ်လိုကာကွယ်ပေးနိုင်မလဲဆိုတာအဓိကအစောင့်ကြည့်ရမှာဖြစ်ပါတယ်။နောက်တစ်ဦးကပြည်သူ့လွှတ်တော်နေရာမှာအနိုင်ရရှိသူကတော့မွန်ညွတ်ရေးပါတီကိုစားပြုလူငယ်သူဖြစ်တဲ့မင်းစိုးသူပါ။ခိုင်လုံမဲ2300ကျော်နဲ့ USDP ကိုယ်စားလှယ်ကိုအပြည့်အသက်အနိုင်ရခဲ့သူပါသူဟာအသက်29နှစ်သာရှိသေးတဲ့အတွက်အခုရွေးကောက်ပွဲရဲ့အသက်အငယ်ဆုံးအမတ်ဖြစ်လာပြီးလူငယ်တို့ရဲ့အင်အားနဲ့ဒေသခံတို့ရဲ့အတန်ကိုလွှတ်တော်မှာဘယ်လောက်ထိစွမ်းဆောင်ပေးနိုင်မလဲဆိုတာစိတ်ဝင်စားဖွယ်စောင့်ကြည့်ရမှာလည်းဖြစ်ပါတယ်နောက်ဆုံးသူကတော့ပြည်내လွှတ်တော်မှာအနိုင်ရသွားတဲ့သူကတော့ USDP ကိုစားပြုလက်ရှိပြည်내ဝန်ကြီးချုပ်အဖြစ်တာဝန်ထမ်းဆောင်နေသူဦးအောင်ကြည်သိန်းပဲဖြစ်ပါတယ်။သူဟာကျိုတင်မဲအသာစီးနဲ့မွန်ညွတ်ရေးပါတီကိုယ်စားလှယ်လောင်းကိုကပ်ပြီးအနိုင်ရခဲ့တဲ့သူပါ။ဦးအောင်ကြည်သိန်းဟာမဲရုံမဲ19000လောက်ပဲရခဲ့ပေမဲ့ကျိုတင်မဲမှာတော့2100ကျော်အထိရရှိခဲ့တာကြောင့်အနိုင်ရခဲ့တာဖြစ်ပါလေ။သူရဲ့ပြိုင်ဘက် MUB ကိုယ်စားလှယ်ဦးနိုင်ထွန်းဦးမှာတော့မဲရုံမဲ2000ကျော်နဲ့အသာရနေခဲ့ပေမဲ့ကျိုတင်မဲရလက်ကြောင့်အခုလိုရှုံးနေခဲ့ရတာကပွင့်လင်းမြင်သာမှုအပေါ်လူတို့ရဲ့တန်တရားကိုဖြစ်ပေါ်စေခဲ့ပါတယ်။လက်ရှိချောင်းစုံမြို့နယ်အတွင်းဒေသခံပြည်သူတွေအစိုးရိမ်ဆုံးဖြစ်နေတဲ့ကိစ္စမှာကလူနဲ့တရဲရွာတို့အကြားကတည်ဆောက်မဲ့ကြောက်မီသွေးစီမံကိန်းပဲဖြစ်ပါတယ်။ဒီစီမံကိန်းဟာဘလူးကျိုးရဲ့တဘာဝပတ်ဝန်းကျင်နဲ့ဒေသခံတို့ရဲ့ကျန်းမာရေးကိုပြင်းထန်စွာထိခိုက်စေနိုင်တာကြောင့်ပြည်သူတွေဘက်ကမလိုလားတဲ့အန္တရာယ်ကြီးတစ်ခုအဖြစ်ရှုမြင်ထားကြပါတယ်။အရင်ကတည်းကဒီစီမံကိန်းကိုကကွက်ခဲ့ကြပေမဲ့အာဏာပိုင်တွေကရှစ်ဆက်ဖို့ကြိုးပမ်းနေတာကြောင့်အသစ်တက်လာမဲ့လွှတ်တော်ကိုယ်စားလှယ်တွေအပေါ်ဒေသခံတို့ရဲ့မျှော်လင့်ချက်မှာအလိုမြင့်မားနေမှာအသေးချပါပဲ။မွန်ညွတ်ရေးပါတီ MUB ရဲ့ရွေးကောက်ပွဲကြီးညာစာတမ်းထဲမှာနိုင်ငံရေးပြဿနာကိုနိုင်ငံရေးနည်းလမ်းဖြင့်ဖြေရှင်းရန်နဲ့တိုင်းရင်းသားအခွင့်အရေးနဲ့ဒေသအကျိုးစီးပွားကိုဦးစားပေးရန်ဆိုတဲ့ကတိကဝတ်တွေဖော်ပြရေးသားထားပါတယ်။တစ်ဖက်မှာလည်းဘလူးကျွန်းအရေးအတွက်အနိုင်ရလွှတ်တော်အမတ်3ဦးထဲမှာဘယ်သူကချောင်းစုံဒေသခံတွေဘက်မှအမှန်တကယ်ရည်တည်ပေးမလဲဆိုတာကြောက်မီသွေးစက်ရုံစီမံကိန်းအပေါ်ထုတ်ဖော်ပြောဆိုမဲ့ရည်တည်ချက်ကအဆုံးဖြတ်ပေးလိုက်မယ်လို့ယူဆနေကြပါတယ်။ပါတီရဲ့ကတိကဝတ်အတိုင်းပြည်သူအကျိုးကိုရှေ့တန်းတင်မလားဒါမှမဟုတ်စီမံကိန်းနောက်ွယ်ကအကျိုးစီးပွားများနောက်သို့လိုက်ပါသွားမလားဆိုတာဘလူးကျွန်းသားတို့အတွက်အသက်သမျှအရေးကြီးတဲ့မိကွန်းတစ်ခုဖြစ်စင်မှာပါ။လာမဲ့လွှတ်တော်အစိုးရနိုင်ငံရေးအခင်းကျင်းအသစ်တဲ့ကျိုးတင်မဲနဲ့အနိုင်ရခဲ့သူစစ်တပ်ကြောထောက်နောက်ခံဦးအောင်ကြည်တဲ့ဟာပြည်내ဝန်ကြီးချုပ်ဖြစ်ထမှန်ခက်အချင်းခံရဖို့အလေးသာနေပါတယ်။ဒါကြောင့်ပြည်내လွှတ်တော်မှာဒီချောင်းဆောင်ကြောက်မီသွေးစီမံကိန်းအပြင်မွန်ပြည်နယ်ရှိမီဂါပရောဂျက်တွေကိုဖော်ဆောင်ဖို့ကြိုးပမ်းလာနိုင်တဲ့အခြေအနေရှိနေပါတယ်။ဒီနေရာမှာမွန်ညွတ်ရေးပါတီအမတ်2ဦးဟာပြည်ထောင်စုလွှတ်တော်မှာပြည်သူ့ဘက်ကနေရက်တီပြတာဟာဖြည့်ရှင်ပြနိုင်မလားဆိုတာစိတ်ဝင်စားဖွယ်စောင့်ကြည့်ရမှာဖြစ်ကြောင်းတင်ပြလိုက်ရပါတယ်ရှင်။ယခုသုံးသက်ချက်စာရန်ကိုရမ်ညာအင်စီဂျူမှနိုင်ငံရေးသူတွေတီများရေးသားထားပြီးအင်မနာကရုပ်တံအဖြစ်တင်ဆက်ပေးခြင်းဖြစ်ပါတယ်။နောက်ဆက်ကြည့်ရှုပေးကြတဲ့ပရိသတ်များအားလုံးကျေးဇူးတင်ရှိပါကြောင်းနဲ့ဘေးရန်ကင်းပေးငြိမ်းချမ်းပါစေကြောင်းဆုမွန်ကောင်းတောင်းရင်နှုတ်ဆက်လိုက်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။